Fine, you better not, eh? Come now, dime. Kaloe, Jero, Dibamara, B, Jero, Sissini, B, Tabe, Hobart, Lancelot, and Puck, we do not call high bar, Lancelot, with Dobby, Puck, we do offline payment, and ready, Kalone, and Himulu. Brody, Nino, Golem, and Dwama. So, Banar, Natalia, Chong, Bamabi, Jero, Dibamara, Valentina, Jero, Medida, Jero, Lame, or Debut, or Banar, or Joe, Banar, so, not so less Banima, or Ajibagar, Jero, Banla, Likuda, or Tap Bamboo, Lu, and either one. So, I'm a Droba Kuna, Hiru, if a tap him is on a teaching, Natalia, or Miaro, so. Elbani Nero assassinated him or Harbuzara online penny room. I'm at a former Addigor of Banwar. Oh, Addidibai, kind with Bainy. So Addidibai, don't know Bainan or Chia Matin, Addiator, the Massman from Beyond Bureau Prime, and one of Piedari, so when they call time you Asha down a stand at a former Franco. Oh, ay, oh, yeah. A coaching in a Bua Seven Gidema, Mania, MDN, so BDD and Adaman and Castazima, so MPM Buebia, MDM Buebia, only got Franco, kind of a poesy, Lucy. Come my man, what be ba? Hey, Franco, deal. Mania. So, Sabu. Yeah, Sabu. No, man, no matter. Sabu, yeah, Franco, bro, deal. Mania. MD, Unima. TL, deal. TL, Ludi. So, you know. Drop your dinner. D Franco, bid this, you know. Nanny, the chat of Pyomi, darling. Mania, Franco, Mialona, my chatting them, you like the Ludi. She can't see him. I mean, the show me deal. Mania, now so to know, like swing big and he threw the Nelson Wayman or Franco Gaino, you are 3 kilo of it on Changer. So I 3 kilo the chat of Pyongai, maybe. Who near Franco? And then, call him up, the chat of Paul Wayman. So I could look at Ania. Ah, feed a Wimbledon, Wimbledon, Winstone, your GM. Mania Franco, so young. Pro Twachi, Machi, Bro Machia, the illusion, Bidiana Dima, Tamamo Castas is rapy, Mamani, empty and boy. So, unin it. Opine in Amdi. Cheat. Some of mine. Okay, get two a draw, bloody hand a pia guide. I am hoodie, Roger, to chat you. I'm okay, all me. So, RRQ feathers. Can you find kind of bony pia, remember? Okay, so I'm a key fan of the RRQ Hoshi again. I'm a Jaro D. Two boys, you know, Jaro Duzi never be a malar on the D. You know, so now the way I know Jaro Rebidi and Jaro Juana Shima BD on it. Okay. And the Mark Nana guy in a hotel. So MDM, Floria, Bru, Jaro Yinga, Bioga, right? MBND Pala, the day, so cool, Jaro D. Give him a Frank on a Venus are. Vier, Jaro Mulin, how you remove. So purify na gong bai dua garo jo standi bai jo nene li di gong ni pilu lo gong ni as standi jo di ba ma kali jo Sicily ma bono. I'm out there ma kalu ni jo yisan shen na gong na jo di ba ma li da di bai twenty jo ma yisan shen jo airban ni da di sa try ni chi ma lo bono ma lance lo ni the sky na leo dua bi lo chi ni jo I'm flick gan ni hook li lance lo flick gan cha chen bian kong na the sky la jo lu dua ze ba. So Ram ni na tu lo ni gua kli ma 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 ma. Elu mu gua dia le kali jia pa la de dao. Dai me jo airban garo family pe bu ya wa bi. So bono ma le tru ni ni lo ngam mi ai lo yi chu bi ni bi ni le bono tu gu si ba kwa. Oh hook a lue.
ဘရိုမဟုတ်တော့ဘူးเนาะဒီဟုတ်ကကျွန်တော်တို့အာမဟုတ်သေးမဟုတ်သေးเนาะဒီဟုတ်ကကျွန်တော်တော်တော်လေးတော့ကျွန်တော်လွယ် miss နေပြီဘရိုမနေ့ကဖရန်ကိုကြည့်ပြီးသားဆိုရင်တော့ဒီနေ့ဖရန်ကိုဟာအဲ့လိုမျိုးအနေဆုံးဖြစ်မှာပဲဆိုတော့ကျွန်တော်ကိုယ်လည်းအဲ့လိုမျိုးဖြစ်ခံစားနေရတဲ့ခုဟိုလေးကြီးလတ်လတ်ပတ်ပါလေးလောက်ပါအိုင်ဟုတ်ကလေးတွေเนาะ bloody hand လေးတွေဖြတ်ကြိုက်တာလေးအိုးအပေါ်လမ်းမှာ sky လာ boom headshot again ခုနကထက်တော့မပိုလှနေသေးတယ်ရောက်ပြီအပေါ်လမ်းမှာ sniper headshot တွေဆိုရင်တော့ပြင်ဆိုတော့တစ်ဖက်ကဘရိုဒီနေနဲ့ဖတ်ပလက်အစောရပေးလိုက် Franco Iron Hook နောက်မှာ Win Blow Win Blow Win Storm Purify နဲ့ဖြတ်ပြေးလာတယ်ခလေးမတင်ဝါရစီစီလေးုံဆိုတော့အဲ့မှာသူတို့ဘက်ကတော့ဘာမှပေးဆက်ရခြင်းတော့ခုတည်းတည်းမရှိဘူးကျွန်တော်တစ်ဖက်ကတော့ပြန်ပြီးတော့ Hero K ကျွန်တော် Fat Black ပေးလိုက်နေနေတော့တခုမှာတော့အဲကျွန်တော်နည်းနည်းလေးထပ်ပြီးတော့ရေးကြီးအောင်မလားမသိဘူးပေါ်လာမှာတော့ကျွန်တော်ဒီ Beatrix ကြီးကလှုပ်ပြနေသေးပဲနော် Franco နေနဲ့လည်း Cancel Man လေးပါလေဖောက်နေ One Sniper နဲ့တည့်ထူတယ်ဆိုတော့အောင်လမ်းမှာ Glow နေနဲ့လည်းပကူလိုဖျဲကြပဲဗျာအာဆဲမန်ကလည်းသူ Hero ဖြစ်သွားပြီလားမသိဘူး Glow ကဆိုတော့တော်တော်လေးလည်းတုံးလို့ကောင်းတယ်သူအရင်စီစဉ်အဲ့တော့ကတော့အစမော်ရီတာပေါ့လေနော်ကျွန်တော်မှတ်သတိအောင်မယ်ထင်ပါလေဒီခါမှတော့သူ့အနေနဲ့ကတော့ glow ပြဆိုတော့ arsenal offline အကောင်းဆုံးနေတဲ့အကောင်းဆုံးတယောက်ပါပဲဆိုတော့အမှန်ကတော့အောက်လမ်းမှာတော့ကျွန်တော် glow အနေနဲ့ရှိတယ်တဖက်မှာလည်း yisan shin အနေနဲ့တော့ downshot တွေပဲ fan အနေနဲ့ RRQ အနေနဲ့တော့အပေါ်လမ်းကိုတော့တုံးကောင်းတာကျွန်တော် stick ပြီးတော့ battalion နဲ့ဆိုင်နေတာမှမသိဘူး franco မှာတော့ bloody hand ဖြတ်ကြိုက်တာတော့ရပြီပြဆိုတော့ hook လေးတကောင်တော့ပါလိုက်ရင်တော့ purify နေပါလေဖြီးဖြီးပေါ့နော်ကျွန်တော်ကိုက်လို့တော့ရတယ်ဆိုတော့သူ့ရဲ့ bloody hand ကဆိုတော့ franco hook မပါတော့မဆွဲသေးဘူးskyla ပါမယ်ဆိုတော့ပိုကောင်းတယ်ကျွန်တော် vein မှာတော့ purify ဒါပေမဲ့ bloody hand ကိုတော့သူ purify တုံးလို့မရော execution အကောင်လုံးဝိုင်းဖြတ်တယ်ပြတ်တာပေါ့ဆိုတော့သူမှမတင်တော့ဘူးသူမှမတင်တော့ sniper လေးနဲ့တော့လမ်းထူလိုက်သေးပဲ julian သွေးတော့ကတော့ဆင်းသွားတယ်ဒါပေမဲ့သူတို့ဘက်ကဒီ astack ကိုရောက်ခဲ့တော့တော်တော်တန်သွားတယ်ပေါ့နော် skyla လေးနဲ့ခြုံလေးနဲ့မှာပဲနောက်မှာ ram ဒီတိုင်းပဲ physical လေးလမ်းပြထိုင်တယ်ဘသူ passing နဲ့တော့သွေးသူ creep လေးရှင်းနေတာ okay ဘုံလေးတော့ချဲချလိုက်တယ် franco ဟုတ်လွဲသွားတယ်အပေါ်လမ်းမှာတော့ tower လေးတစ်လုံးသူတို့ကြိုးစားပြီးတော့ယူနေတာဗျဒါပေမဲ့ကျွန်တော်တို့မပြတော့မရခဲ့ပေါ့skyline နဲ့ beatrix ကသူကကျွန်တော် creation လာလေမြန်နေဆိုတော့ဒီတိုင်းပဲကျွန်တော်တို့ဘုံကျဲထည့်လိုက်တာပေါ့နော်ဆိုတော့ american law အောင်လမ်းမှာတော့ကျွန်တော်တို့ဒီ san ရှင်းရှိတယ် glow ရှိတယ်ကျွန်တော်မလဲ skyline physical လေးကို like ပြီးတော့ကပ်ပြနေတော့ပဲအောင်လမ်းမှာတော့ tartel လေးထွက်နေနေတာတော့မှာတော့ basal လုံးမှာလဲ glow နေတော့အောင်လမ်းမှာကျွန်တော်တို့ lane ဒီပိုင်းတော့ဖြတ်ချောင်းနေသလိုပဲ san ရှင်းနေနဲ့နောက်ထပ် tartel round 2ထပ်လုံးမယ်ဆိုတော့4 minute မှာတော့1-1ဆိုရရလဲလေးနဲ့ပဲစာထိုင်းနေပဲကျွန်တော်တို့ rrq အကောင်းဆုံးပဲကျွန်တော်တို့ထိန်းထားတယ်ပေါ့နော်သူတို့ရဲ့ကျွန်တော် performance မျိုးတော့အမလကလောရတာတေဒီပဲရေဆန်ရှင်းနေနဲ့လောက်တော့လောက်လိုက်ပြီကျွန်တော်အဲဘတ်နေနဲ့တာတေကိုနှစ်ခါရတာ Okay ကျွန်တော်ဒီစီဇန်မှာတော့လိတ်လောက်တာလေးပါလိုက်ပဲလိတ်နေနဲ့နှစ်ခါကျွန်တော်အပေါ်မှာတွေ့တာဆိုအရင်တော့ကျွန်တော်သတိထားမိလို့အပေါ်မှာလိတ်ပြီးပါတယ်တိတ်မပေါ့ဒီကမှတော့လောက်ထားတယ်မဆိုးတော့ဆိုဒီပွဲရနေနဲ့ခက်အေးလေးသွားတယ်ကျွန်တော်ပထမဆုံးတည့်အတိုင်းမှာပဲကျွန်တော်ပထမဆုံးပွဲရနေဆိုရင်တော့ဒီခါလေးကျမြိုင်ရင်သွားတယ်ဆိုမချကြတယ်မချရင်လည်းမချတော့ဆိုတော့ဒီပွဲမှာတော့5 minute မှာပဲဟိုကဲတကောင်းတကောင်းဆိုတော့နည်းနည်းလေးပွဲရနေအေးနေတဲ့သဘောမျိုးတော့ဖြစ်တယ်ဆိုတော့ကျွန်တော်ထပ်ပြီးတော့ချမယ်ဘက်တယ်လေးတော့မျောလင့်နေတယ်ပေါ့နော်ဆိုတော့အဲ့မှာတော့ပေါ်လာမှာ Franco ခြုံနဲ့ plane ကြီးပြေးဝင်သွား shot gun တစ်ချက်နဲ့ကျွေးတယ်လေနေကောင်းသွားပြီဆိုတော့ Franco အနေနဲ့တန်းရှော့သွားတယ်ပေါ့နော်မလဲ vein နေနဲ့တောက်လျှောက်နေပြီးပြန်ဟီးပေးနေသေးတယ်ပေါ့နော်အဲသူ့မှာကျွန်တော် blessing ရှိနေသေးတယ်ဗျဆိုတော့ air back ထပ်ပြီးတော့ဖြဲလို့ရနေသေးတယ်ပေါ်လာမှာတော့သူတို့ first tower တစ်လုံးကိုတော့ကျွန်တော်ယူဖို့တော့စူးစမ်းနေပြီ okay အပေါ်မှာတော့ first tower လေးတစ်လုံးကိုတော့ကျွန်တော်ယူနေပြီပေါ့နော်ဆိုတော့ I'm out land မှာတော့ကျွန်တော်တို့ဒီဟိုပါကွေတို့ကျွန်တော် tower ယူပြီးလဲလာမှာတော့ပြတ်သွားပြီ okay franco ဟော iron hook လေးပါလာနေတဲ့မှာအားရှဲမှာတော့ tower ထုတဲ့တန်းလေးတော့ရှော့သွားပြီဗျဆိုတော့အရင်ကြီးတော့ကျွန်တော်လှုပ်လို့မရဘူးဒီ franco ပါလို့ရှင်တော့ tower ရဲ့ diving နေရတော့တတိထားမယ်ဒါပေမဲ့ air back ကျွန်တော်လုံးဝရိုက်ခွဲနေလို့မပဲ shotgun နေပါလေလေပြစ်တယ်ပေါ့နော်ကျွန်တော် skyline နေနဲ့အနားပြေးခဲ့ရင် shotgun နဲ့ထုထည့်လိုက်တာပဲတိတ်မလားအရင်ကြီးတိတ်စင်းသားမနေဘူးဆိုတော့အဲ့ဒီကောတော်တော်လေးကောင်းနေပြီဆိုတော့ MR 32နဲ့တော့5 minute ကျော်6 minute မှာတော့ RQ ဘက်က1.7ဆိုအရင်ကြီးတော့မများဘူးပြဆိုတော့ခုနကပွဲမှာတော့တာမင်တော်တော်တာခဲ့ဒါပေမဲ့ဒီပွဲမှာတော့ Geek ဘက်ကနေပြန်ပြောပြရမယ်ဆိုတော့သူတို့ဘက်ကကျော်ကမ်းမနိုင်တဲ့ chance ကိုကြံနေသေးတယ်ဆိုတော့ Close တွေတော့ Yisan Shin ကျော် Basel လုံးမှာလဲ Skyla ကျော်ရှိနေတယ်ပြ Online မှာတော့ Pakwiro ကျော် Lancelot နှစ်ကောင်သား Online First Tower လေးတော့ကာပါဖို့အတွက်ကတော့ဆင်းလာနေပြီပြအားကောင်လို့ stick ပြီးတော့ battle sign မယ်ဆိုတော့ key farm ကနည်းနည်းလေးတော့မိုက်တယ်ဆိုတော့ I'm out land မှာတော့ first tower လေးတစ်လုံး skyline physical လေးနဲ့ပထုဖို့ကြိုးစားတယ်ဟိုဘက်မှာလည်း air bar နေနဲ့မမြင်ဘူးလားတော့မသိအမ်းလွဲသွားပြီနော် execution နေအကုန်လွဲတာဆိုတော့ vein ရှိမှာတော့ဘာ spy မှမရှိတော့ franco hook လေးတော့ကောင်းသွား blazing နဲ့ heap ပေးတာ tower ထဲမှာသွေးရမကြုံတက်နေရောပဲ skyline နေနဲ့ tower ကိုယူပေးသွားပြီတော့နောက်မှထောက်ပေးတဲ့ vein တော်တော်ကောင်းသွားတာအော်ဆိုတော့တောင်းဝမ်းနေမှာကျွန်တော် Franco ရေဖြတ်ဆွဲပြီးကိုက်ထားတော့မှာပဲနောက်မှာ heal ပေးကြပဲ blazing ရောမွန်းလိုက်ရောဆိုတော့အဲ့မှာတော့သူ့အနေနဲ့လုံးဝမသေးပါဘူးဆိုတော့ online မှာလည်း tower ထုတာလေးကကျွန်တော် tower လည်းသူ့နည်းနည်းလေးကိုင်းနေဆိုတော့ဒီတိုင်းမှာ tower ယင်ချိုးလိုက်တော့ဘာမှတော့အရင်ကြီးဆက်မဖြစ်ခဲ့ဘူးနော် nice ဆိုတော့အဲ့လို support လေးဘယ်မှာသွားဝယ်လို့ရလဲမသိဘူးတော်တော်ကောင်းတယ်ဆိုတော့ Franco hook လွယ်တယ်ဗျဆိုတော့အဲ့မှာတော့ ball မှာတော့ target ထပ်ထွက်ပြီးနေတာမှာအာကျွန်းဒီဘွဲမှာပပလေးပုတ်နေတာခုနကဘွဲကတော့ down shot တွေလိုက်ချတယ် down shot တွေဒါဒီဘွဲမှာတော့သူတို့အဲ့လိုမျိုးရီဆန်ရှင်းနေline enemy မှာကျွန်တော် yisan shin line နဲ့ဆိုရင်တော့ early game မှာသူ farming တောက်လျှောက်တွေကျွန်တော်ယူဖို့လိုတယ်။ farming ကလည်းရတာပဲ target ဒီခါလေးဆို3000မြောက်
တော့ဝန်နှလုံးဆိုတော့ဒီတော့ကောင်းတာတော့မူကျော်ပဲရှိတော့တယ်အဲ့မလို့ခလို့တဲ့တော့မှာဘန်ကိုတော့ဆလိုးဖက်လေးလမ်းပြီးတိုင်းတော့မှာလေကလို့ပါမှာတော့ဆက်မလို့သေးတော့မှာတော့အာဆဲပဲဖတ်စ်ပတ်ဒီစလမ်းစလမ်းနေတော့လိုက်ရိုက်နေတယ်ဆပ်လင်းဆပ်လင်းနေရှိတော့ကတော့သူနည်းနည်းလေးဖြဲလို့တော့ကောင်းနေအာဆဲပဲ ကျွန်တော်နောက်ကနေတော့တာဝါဒိုင်ဗင်ပတ်နိုင်မပုံစံမျိုးတဖက်မှာတော့ဘက်ကွေးကိုရန်လိုင်းနဲ့ဘာမှလုံးမရဘူးရက်ကြီးနေရတယ်နော့ကောင်းစထရိုက်လေးပေးတယ်ဂျက်ပလင်းနဲ့ပြန်ပတ်တယ်ဒါတော့ပဲဆိုတော့ချမင်းဆိုတော့မချဖို့တော့ခက်နေတယ်ဗောနော်အက်စတာလိုင်းအမျိုးနဲ့ဆိုတော့ငါးကောင်တော့ဆုဆိုင်မင်းဆိုတော့တဖက်ကကျွန်တော်ဘတ်တင်နှက်ခါလောက်ဆိုင်အေးအမ်အက်စတာကိုဝိုင်းဖြတ်နိုင်မစွရင
နော်မောင်နေရှော့ကာလေးကျဲထားတယ်ကျွန်တော်မလို့ရီဆန်ရှင်း၄မြောင်းလေးတစ်ချက်လမ်းဆွဲပြီးရန်နောက်ကိုတော့ကတ်ပါလာရောမယ်အော် physical damage ကမဲ့ညောပဲနော်မရန် retreat လည်းမပေါက် beat physical flinga နဲ့မခုံပြစ်တာနော်မလို့ r7 နေတစ်ထပ် line နေပဲ okay slam တော့ stand line ပဲမလဲလွတ်တော့လွတ်သွားပါလေဆိုတော့ဆက်ပြီးတော့သူတို့မလုတော့ဘူးနော်တကောင်လုံးရလိုက်လေဆွဲဖြတ်လိုက်တာပဲဗျအောက်လမ်းမှာလော့နေနေ50စက္ကန့်လောက်လုံနေသေးနေတာတော့မလို့ janet tower တွေတော့ဒီတိုင်းပဲ line ယူမှာကဆိုတော့ first long เนี่ยသူတို့ mega try နေနေဆိုတော့ second tower တွေ light ယူมาရမယ်ဆိုတော့ဒါသူတို့လုတ်ချင်တော့သူတို့ခုန game 1တော့လည်းအဲ့လိုလုတ်သွားဘူးနော်ဒီတိုင်း first long เนี่ยမှာ mega တွေပဲ light ယူပလိုက်တယ်first long เนี่ยမှာ mega 3လင်းရတာဗျခုနကဆိုတော့ဒီဘက်မှာတော့ second tower တွေပဲအကုန်လုံး light နေပြီးတော့မှ lol လေးပါလေယူအဲ့ lol လေးနဲ့တူပဲကျွန်တော်တို့ဒီနောက်ထပ် mega 3လင်းထပ်ပြီးတော့တင်းပိုင်မှာရမယ်ဆိုတော့အစင်းတော့ပြေးမှာပါဆိုတော့ RRQ တော့ကတော့ဒါအမှတ်ပြည့်ယူမဲ့ပွဲစဉ်တစ်ခုလို့လည်းပြောလို့ရတယ် emerald ကျွန်တော် 9 minute ကျွန်တော်တို့ fight 3 9 minute တော့တော့မဟုတ်ဘူးဆိုတော့ long အနေနဲ့10 second ဆိုတော့ရလုံးလို့ရပါတယ်လို့ဒါမှမဟုတ်လေ low button ကျွန်တော်ခေါ်ချပြီးတော့မှဒီကောင်နေကျွန်တော်နည်းလေးဂျုံလာတော့ button လေးတစ်ခုဖန်ပြီးတော့ဗောနော်အားတို့အဲ့လိုလုံးမယ်ဆိုတဲ့ပုံစံမျိုးလေးရတယ် give up မှာတော့ chance ကဒီ long လာနိုင်လို့ရသွားရင်လည်းကောင်းတယ်ဒါပေမဲ့သူတို့ဒီ long ကြီးမရဘဲနဲ့တည့်အတိုင်းပဲငါမရဓမ္မဆုံးဖြစ်သွားမယ်ဖွင့်မရဓမ္မမဆုံးအဲ့လိုမဖြစ်သွားမယ်ဆိုတော့ဘာမှလုံးလို့ရမှာမဟုတ်ဘူး emerald အောက်လမ်းမှာတော့ second တော့လုံးတော့ max man တော့ကောင်တဲ့ဒီပဲ union elba ပြန်ပတ်မှာတော့ရမယ်ပဲ franco အော် sniper နဲ့ land တို့ခြုံထဲမှာရှိတယ်တော့သဘောပေါက်တယ်ဆိုတော့ ram နေနဲ့ကတော့ကျွန်တော်တို့သူ့ရဲ့ကျွန်တော်တို့ franco hook လာလာပါပါလေးတော့အားလီကင်းနဲ့တိတ်ပြီးတော့မပြခဲ့ရနေတာမှာ elba နေနဲ့ solo long တော့စ try နေပြီတစ်ဖက်မှာလည်းပတ်ကွေးတို့လာနေပြီ land slot ပေါ်လမ်းမှာရှိတော့ vision ကျွန်တော်မြင်နေရနေတာတကူမှာတော့ rq ဘက်ကတော့တိတ်မဆိုင်မဆောင်တော့ဘူးနော်သူမဆိုင်မတော့ပဲလော့လုံနေတော့ဗျဆိုတော့ဟိုဘက်မှာတော့ and ကျွန်တော် knock out strike လွဲသွားပြီ sign glow ပြန်ရိုက်ဒီ impact twin to watch ကြာသွားပြီ normally ဟိုဘက်မှာတော့ကျွန်တော် franco တကောကျွန်တော် glow နေနဲ့ထပ်ပြီးတော့ slow fight တိုက်ရိုက်နေတယ်ဆိုမှ flicker လေးနဲ့တော့သုံးပြသွားသေးတယ် normally run idle လေးနဲ့អော်ပြီးတော့ elba second tower တော့ထပ်ချိုးခင်းလိုက်နေတယ် normally run អော်ချုပ်လိုက်တာလေးအသက်ပဲပြက်လားပြက်တယ်ကျွန်တော်ဘာမှလုံးမရဘူးဆိုတော့ franco အနေနဲ့လည်းကျွန်တော်ပြေးတော့ပြေးပါလေကျွန်တော်နေမောက်ရက်ပြက်လဲနေတာလေးပဲ emerald ပေါ်လမ်းမှာတော့ကျွန်တော် julian အနေနဲ့စကန်တော်တစ်လုံးနဲ့ယူပေးလိုက်ပြင်မယ်လေသူတို့ဘက်ကတော့ base မှုတွေရှိတယ်ဆိုတော့သူ့အနေနဲ့တော့သိရှိမှာပြီ emerald ပေါ်လမ်းမှာတော့သူ့အနေနဲ့ကတော့လော်ရီပါရီလည်းကျွန်တော်တို့ပေးပလိုက်တယ်စကန်တော်ဘက်လုံးနဲ့ယူခဲ့တယ်မစိုးဘူးလို့တော့ပြောလို့ရတယ်ဒါပေမဲ့ mega ရီပါရီတော့ကာမရမယ်ဗျအဲ့မှာတော့ကျွန်တော်ဒီဘက်မှာလဲလန်းကျွန်တော်တို့ဒီ second တော်တစ်လုံးထပ်ပြီးတော့ UK ရင်းနေပဲ RJ ဘက်ကတော့အလန်လန်းနဲ့အောက်လမ်းမှာရှိနေတဲ့မေဂါလေးကို set try မှာရမယ်။နောက်မှလဲကျွန်တော် win below win plate တွေထပ်ပြီးတော့ပေးနေတဲ့ Geek fan ကျွန်တော်ပြန်ပြီးတော့ ban နေပြီ။အဲ law အနေနဲ့တော့ရိုက်တော့ရိုက်နေတယ်ပဲ။အဲ့မှာလဲကျွန်တော်တစ်ဖက်မှာတော့ sniper လေးနဲ့ပဲနေပေမဲ့မေဂါတလန်းကတော့အစောကြီးတော့မပေးရသေးဘူး။မဆိုးဘူး။ကျွန်တော်ခုနပွဲတစ်ဆိုင်တော့အများကြီးတောင့်ခံနိုင်တယ်လို့ပြောလို့ရတယ်ဒီ Geek fan ကခုနကပွဲတော့10မိနစ်နဲ့နေမေဂါ3လမ်းပေးရတာပဲဆိုတော့မှတ်မှတ်ရရပဲဆိုတော့ပထမဆုံးဖွင့်ပွဲတော့အရင်ကြီးကျွန်တော်တို့ကြည့်မကောင်းပြတ်တယ်ဒါပေမဲ့ဂိမ်းတော့မတူးမှာတော့ဂီဖန်ဘက်မှာ chance လေးတော့ကျန်နေသေးတယ်နည်းနည်းပေါ့ဆိုတော့သူတို့ဒီကျွန်တော်တို့မကြောက်မရွံ့ပဲနဲ့ပြန်ဆိုင်မယ် reset ရှင်းလို့ b trick တို့ရလိုက်မယ်အဲကျွန်တော် s tag ကိုတော့အရင်ဖြတ်မှရမယ် franco ဟိုထဲမှာ s tag power 1တော့သူတို့ဘက်က battery ကကျွန်တော်၄កောင်း၅កောင်းဆိုင်ရမယ်ဆိုတော့တာဝန်နိုင်တယ်၅កောင်း၅កောင်းဆိုရင်တော့ s tag line ကချင်ချတာတကယ်ခက်တယ်ဒါလည်းကျွန်တော်ရှေ့မှာ bro blacklist ပွဲတွေပဲကြည့်ခဲ့ရင်တော့သိနိုင်မယ်ပေါ့နော် s tag ကဘယ်လောက်ထိဆိုးလဲဆိုတာအပေါ်လမ်းလေလမ်းအောက်လမ်းမှာမေဂါတလန်းစီပဲကျန်တော့တယ်ဆိုတော့ကျန်တဲ့လော်လေးပဲစောင့်မလားသူတို့ဘာလုပ်မလဲဆိုတော့ဒီဘက်မှာခြုံလေးထဲမှာ RQ Skyline ရှိမယ် R7 ရှိမယ်ကလေးရှိမယ် Vin ရှိမယ်နောက် Airbag Fandomia Fan ညီတော်မယ်ပေါ့နော်ဆိုတော့ ACC လေးပဲဆိုဒီဘွဲတော့သူတို့တော့ကရန်ကြီးခက်ခဲနေတဲ့ဘွဲတစ်မျိုးဘွဲတစ်ဘွဲတော့မဟုတ်ဒီဘွဲလေးထုံနေလောက်အောင်ပဲပေါ့နော်ဆိုတော့အာကီဖန်နဲ့မှမှာနောက်ပိုင်းကျရင်တော့တို့ခတ်လာနိုင်တယ်ထို့သဖြင့်ကျွန်တော်20ရင်းနေမှာလာမယ်အော်တာအီကိုနဲ့ပွဲဆိုရင်တော်တော်လေးသတိထားအောင်ပါအော်တာအီကိုနေနဲ့လည်းကျွန်တော် MDM ပွဲကကျွန်တော်ဒီ player တွေကိုတို့ဒီ MPL ဆွဲခေါ်လာပြီပေါ့နော်ဆိုတော့အာဂျူလည်းထုံနေလောက်အောင်ဆိုတော့တို့အဲ့ကျရင်တော့တို့ပြန်ဆိုင်မှုတွေကြည့်ရအောင်ဆိုတော့အဖွင့်ပွဲတော့အဖွင့်ဝိမှာတော့အဲ့ပွဲလေးနေနဲ့စောင့်ကြည့်ရအောင်နောက်ဆုံးဘိတ်အိတ်နဲ့လည်းမပွဲလေးပေါ့ဆိုစကိုင်းလိုင်းနဲ့အောက်လမ်းမှာတော့ကျွန်တော်ခရီးပဲရှင်းနေတယ်ဗျအပေါ်လမ်းလေလမ်းအောက်လမ်းမှာတော့ကျွန်တော်တို့ဒီမဲဂါဒီကျွန်တော်တို့ကလော့နေပဲ try နေမှာအာဂျူကစိတ်ရှည်ဝိုက်ဒီမိနစ်မှာတော့ bro battery တစ်ခုနောက်တော့မြင်တော့မြင်ရမယ်မထင်တော့ဘူးဘာလို့လော့နေလဲ40စက္ကန့်လောက်ပဲလိုရနေတာမှာအာဂျူနေနဲ့တော့ဆိုင်းမယ်ဆိုရင်တော့မှာပဲအကုန်လုံး wipe ပြီးစွန်းကြီးလောင်းတဲ့အကွက်မျိုးပဲလုပ်လိမ့်မယ်
So I'm a Franco Hope. Did I have any trouble? Babli, but why you like the Bangura retreat ball? I did it. Oh, time a yaw more fain in a wind blade in yawari. So a retreat second don't there. Law and the sung yari yari, your medium meter. Okay, ba. No, okay, low, me no, low, me no, okay, bella. Low jabo. Recall behind, I'm gonna sue you. Me. Eba! No, I don't know. Oh, I'm a can you throw recall it behind here, Jamar? Join a little good message, Bijam, right? I don't make your way. Sorry, okay, I don't make your own. Notifying you, Wabi, but now you're dead poisoning by Shiba, the Ali Bioginaba. So I'm a cloth, you're lonely, so lonely, be normally Mounty Shoka, so vision if I don't pony, you're not going to lower, and Eba Bayon, you are with the Pagalejo, yeah, you're over it, you know, let up be. I'm a sniper in land to it, through the what, Randy, all Wabi. So I'm a friend of Hook Lisa, so I'm a son, I'm a baby, Bawama, maybe I'm a Mikama. And so no Java. Okay. I'm a robot and I'm a robot. The mega tower lady, the lonely never trying. Oh my god. So Arjun in a 2 seas where Yalan and Gifan or Gain of Dumale, so Papa Liba Pope, you're Nayashi Doramu with your body, Alum and Machangama, Rebellion, BD up, Puerto Jan, the original Matagi Banu, Sapio, Labio, Tishu Bilu Yavari, Alum, Pua, Jaru, Miyagi, Ramaduni, Mabe, Jaru Kuchi, need a Bua Tregile, Jaru, Navia Dile Lachibu, no defined lady, follow lady, Jaru, low up, be by only Pion and Petronor Casta Zizi with your body.